1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာရေးထိုးခဲ့တဲ့ပင်လုံစာချုပ်ဟာနောက်တစ်ချိန်မြန်မာနိုင်ငံမှာစီးလုံးညီညွတ်တဲ့မှတ်တိုင်တစ်ခုအဖြစ်ရက်တည်ခဲ့ဖို့ဖြစ်တယ်လို့အားလုံးကသိကြပါဗျ။ဖေဖော်ဝါရီ12ရက်နေ့ကိုပြည်ထောင်စုနေ့ဆိုပြီးအဲ့ဒီအချိန်ကလေးကနေအခုအချိန်ထိသတ်မှတ်လိုက်ပြီးနှစ်စဉ်ဂုဏ်ပြုခဲ့တာဖြစ်ပါတယ်။ဒီကနေ့မှာတော့ပင်လုံစာချုပ်ချုပ်ဆိုခဲ့တဲ့နေ့ပြည်ထောင်စုနေ့ကိုဂုဏ်ပြုသောအပြင်ဒီနေ့အင်တာဗျူးကိုပြုလုပ်ရခြင်းဖြစ်ပါတယ်။ဒီကနေ့မေးမြန်းခန်းမှာ1948ခုနှစ်ဝန်ကျင်ကကျမတို့ရဲ့မြန်မာနိုင်ငံရေးခေါင်းဆောင်တွေဘာတွေလှုပ်ဆောင်ခဲ့တယ်လဲ။ဒီလှုပ်ဆောင်ချက်တွေကမြန်မာနိုင်ငံရေးတမိုင်းမှာဘလောက်အထိအရေးပါခဲ့တယ်လဲ။ပင်လုံမှာမြန်မာနိုင်ငံရေးခေါင်းဆောင်တွေနဲ့တိုင်းရင်းသားခေါင်းဆောင်ကြီးတွေအကြားဂတိကဝတ်ပြုလက်မှတ်ရေးထိုးခဲ့တာတွေကိုတကယ်ပဲအကောင့်ထဲပေါ်နိုင်ခဲ့ရလား။စတာတွေကိုပြန်ပြောင်းဆွေးနွေးဖို့အတွက်နိုင်ငံရေးသုတေသီတအူးလဲဖြစ်တယ်လို့နိုင်ငံရေးသိပ္ပံပညာရှင်တအူးလဲဖြစ်တဲ့ဒေါက်ခင်မမမျိုးကိုကျမဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့မင်္ဂလာပါဒေါက်ခင်မမမျိုးရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့နော်။ကျမပထမဆုံးမိမဲ့မိကွန်ကကြတော့ဒီကျမတို့ရဲ့မြန်မာနိုင်ငံရေးခေါင်းဆောင်ကြီးတွေတိုင်းရင်းသားခေါင်းဆောင်တွေရပါတော့နောက်တစ်ချိန်မှာဒီမြန်မာနိုင်ငံနဲ့စီးလုံးညီညွတ်တဲ့မှတ်တိုင်တစ်ခုအပြည့်အဝရပ်တည်နိုင်ဖို့ဆိုပြီးတော့1948ခုနှစ်ဝန်ကျင်လောက်ကစပြီးလှုပ်ဆောင်ခဲ့တဲ့လုပ်ရက်တွေအများကြီးရှိတယ်ပေါ့နော်ဆိုတော့ကျမပထမဆုံးမိကွန်အနေနဲ့မေးချင်တာကကြတော့ဒီပင်လုံစာချုပ်ချုပ်ဆိုခဲ့တဲ့ပင်လုံညီလာခံကပထမပင်လုံညီလာခံလားပေါ့နော်ဆိုတော့အဲ့ဒါအနေနဲ့အရင်ဆုံးမေးချင်ပါတယ်ဟုတ်โอเคပါရှင်โอเคအခုလိုမျိုးလေးမြန်မြန်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်လို့ကျမတို့လေဒီပင်လုံနဲ့ပတ်သက်ပြီးတဲ့ခါကြလို့ရှိရင်ဒါဟိုစဟိုပထမပင်လုံဒုတိယပင်လုံဒီလိုမျိုးအခင်းချင်းဒီလိုမျိုးအတန်လေးတွေကခဏခဏထွက်ပေါ်တယ်ပေါ့နော်နောက်တစ်ချက်ကကြတော့ကျမတို့ရိုဒီပြည်အောင်စုကြီးတိဆောက်ဖို့တော့ပင်လုံစာချုပ်တော့လက်မှတ်ရေးထိုးခဲ့ကြတယ်ပေါ့လေစတင်ပြီးတော့ခါကြတော့ညီလာခံနေထဲမှာဆွေးနွေးခဲ့ကြတဲ့စာချုပ်တွေဖြစ်လာတယ်ဒါပေမဲ့ခါကြတော့ကျမတို့ဟိုဟိုမနှစ်ကပေါ့နော်စတင်ပြီးတဲ့ခါကျတော့ကျမတို့မိကွန်းတွေပြန်ပြီးတော့ထုတ်လာကြတယ်ပေါ့ပြည်အောင်စုနေ့လို့သာသတ်မှတ်ထားတယ်တကယ်ကိုပြည်အောင်စုရဲ့အနှစ်သာရလေးကိုတကယ်ကိုပေါ့နော်ဟောနောက်ပြီးပင်လုံရဲ့ဂတိကဝတ်တွေကိုဆိုလို့ရှိရင်တကယ်ကိုပြည့်မီခဲ့လားပေါ်ဆောင်နိုင်ခဲ့သလားဆိုတော့အဖြေတစ်ခုကထွက်လာပါတယ်ပြည်အောင်စုရဲ့အနှစ်သာရလေးပေါ့လေဒါရီဟာဆိုလို့ရှိရင်ပေါ်ထွက်ခဲ့ခြင်းမရှိဘူးပင်လုံရဲ့ဂတိကဝတ်များဟာဆိုလို့ရှိရင်ဂတိကဝတ်များပျက်စီးခဲ့တယ်ပေါ့နော်ဟောဒီနိုင်ငံရေးဖြစ်စဉ်ကြီးတစ်လျှောက်လုံးထဲမှာဒီလိုအခြေအနေဖြစ်တဲ့အတွက်ပြည်အောင်စုနေ့လို့ကျမတို့တွေအေးတာဒီဟိုတုံ့နှုံးတာချက်ဆိုင်ပင်လုံစာချုပ်ကိုဘောလေငေးလက်မရေးထိုးသောနေ့လေးနဲ့ပဲစပြီးတဲ့အခါကျတော့တုံ့နှုံးကြရင်ကောင်းမလားဆိုတဲ့အနေထားနိုင်ငံရေးနဲ့ပတ်သက်ပြီးတော့အယူဆအတွေးခေါ်များနေလေပေါ်ပေါက်လာခဲ့ရတဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဒီစာချုပ်ကြီးစတင်ပေါ်ပေါက်လာခဲ့တဲ့ပင်လုံစာချုပ်ချုပ်ဆိုခဲ့တဲ့ပင်လုံညီလာခံကြီးပေါ့နော်ဒီအနေထားလေးထဲမှာအားစမမေးတာဖြေရမယ်ဆိုရင်တော့ပင်လုံစာချုပ်ချုပ်ဆိုခဲ့တဲ့ပင်လုံညီလာခံကတော့ဒုတိယပင်လုံညီလာခံဖြစ်ပါတယ်ပထမဆုံးပင်လုံညီလာခံကို1946ခုနှစ်မတ်လ20ကနေ28ရက်နေ့အထိအီတာလေချားနယ်ပင်လုံမြို့မှာကျင်းပခဲ့ပါတယ်ကျင်းပခဲ့ပြီးနောက်ပိုင်းမှာ1946ခုနှစ်ဇန်နဝါရီလ31ရက်နေ့မှာကျင်းပတဲ့ရှမ်းပြည်စော်ဘွားများကောင်စီအစည်းအဝေးကနေရှမ်းပြည်လက်မှုပြပွဲခေါင်းစဉ်နဲ့ကျင်းပဖို့ဆုံးဖြတ်ခဲ့ကြပြီးတော့ရှမ်းပြည်လူထုခေါင်းဆောင်တွေကချင်တောင်နှင်းခေါင်းဆောင်များနောက်ရှမ်းတောင်နှင်းခေါင်းဆောင်များကရင်နီခေါင်းဆောင်များနဲ့ဗမာပြည်မှခေါင်းဆောင်များဆိုပြီးတဲ့ခါကျတော့ဖိတ်ကြားခဲ့တဲ့အနေအထားဖြစ်ပါတယ်ဒီပင်လုံညီလာခံကိုပဲပထမပင်လုံညီလာခံလို့ခေါ်ခဲ့ကြတာဖြစ်ပါတယ်ပင်လုံစာချုပ်ချုပ်ဆိုခဲ့တဲ့ပင်လုံညီလာခံကတော့ဒုတိယပင်လုံညီလာခံဖြစ်ပါတယ်ရှင်အခုကျမထပ်ပြီးမေးချင်တာကဒီဒုတိယပင်လုံညီလာခံနဲ့အောင်ဆန်းအက်ဒလီစာချုပ်တို့အကြားမှာပေါ့ဆက်နွယ်ပတ်သက်မှုဆိုတာရှိမလားရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲအဓိကအနေထားကတော့ချင်းကချင်ရှမ်းလူမျိုးတွေကဗမာပြည်ရဲ့ဂျားပြက်အစိုးရနဲ့ပူးပေါင်းပြီးတော့လွတ်လပ်ရေးကိုအတူတကွရယူရန်တင့်မတင့်ဆိုတဲ့ကိစ္စပေါ့နော်ဟောဒီအနေထားတွေနဲ့ပတ်သက်ပြီးတဲ့အခါကျတော့တကယ်လို့များလွတ်လပ်ရေးကိုအတူတကွရယူခဲ့မယ်ဆိုရင်တော့ဘလို့ပဲပုံပူးပေါင်းပြီးတော့ရယူမယ်ဆိုတဲ့ပူးပေါင်းရေးနီလန်းနေကိုတောင်တန်းတိုင်းဆောင်ရွက်နိုင်ရမည်ဆိုတဲ့အချက်ဟာဆိုလို့ရှိရင်အောက်ဆန်အက်တလီစာချုပ်ရဲ့အပိုက်၈မှာပါဝင်ခဲ့တဲ့အနေအထားလေးရှိပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ကျမတို့တွေအေးတာဒီဟိုဟာပေါ့လေအောက်ဆန်အက်တလီစာချုပ်ချုပ်ဖို့အတွက်သွားခဲ့တဲ့အချိန်ဥစ္စာအနေအထားထဲမှာချင်းကချင်းရှမ်းလူမျိုးများနဲ့ဗမာပြည်ဂျားဖြတ်အစိုးရနဲ့ဘလို့ပူးပေါင်းပြီးတော့လွတ်လပ်ရေးရယူမလဲဆိုတဲ့အနေအထားနဲ့ဆွေးနွေးချက်က
ကဒီမပါသွားခဲ့ဘူးပေါ့เนาะဒီအနေထားဖြစ်တဲ့အတွက်အဲဒီ1940ခု January 29ခုနှစ်ရက်နေ့မှာချုပ်ဆိုတဲ့အောင်ဆန်းအက်တလီစာချုပ်ရဲ့အပိုက်10မှာတော့ဟောဒီကိစ္စရပ်ကိုရှင်းရှင်းလင်းလင်းဖော်ပြထားပြီးတော့အဲ့ဒီအချက်အရာတွေချင်းကချင်းနဲ့ရှမ်းလူမျိုးများရဲ့ဆန္ဒသဘောထားတွေကိုရယူဖို့အတွက်ဒုတိယပင်လယ်ညီလာခံကဆိုလို့ရှိရင်ပေါ်ပေါက်ခဲ့တဲ့အခြေအနေပေါ့လေဒီအနေထားလေးရှိခဲ့ပါတယ်လို့ဒါကြောင့်အောင်ဆန်းအက်တလီစာချုပ်ဟာဆိုရင်သမိုင်းဝင်ပင်လယ်စာချုပ်ပေါ်ထွက်လာဖို့အတွက်ဆိုတဲ့ခါကြရေဒါဒီအပိုက်ရှိဟာအရေးကြီးတဲ့အခန်းကဏ္ဍအနေနဲ့ဆက်နွယ်ပြီးတဲ့ခါကြတော့ပါဝင်ခဲ့တယ်လို့ကျွန်တော်တို့ပြောပြလာပါတယ်အဓိကအရေးကြီးတာကကျွန်တော်တို့အေးဟိုတကယ်ပေါ့နော်ဒီပြည်သူလူထုရဲ့သဘောထားပေါ့လေရယူမှုဒါဒီပြည်သူလူထုရဲ့ maintain လို့ဆိုတဲ့အခါလေးတည်းမှာဆိုရင်ဆန္ဒသဘောတရားဆန္ဒသဘောထားဆိုတာကဟိုအရေးကြီးတဲ့အဲ့လိုအရေးကြီးတဲ့ကိစ္စရဖြစ်ပါတယ်ရှင်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့နောက်တစ်ခုကကြတော့လေဒီကျွန်တော်တို့ပေါ့နော်စာချုပ်တို့ဒီလိုအရေးကြီးတဲ့ကိစ္စရပ်တွေမလုပ်ခင်မှာဆိုလို့ရှိရင်အရင်ဆုံးကြိုတင်ဆွေးနွေးမှုတွေညှိနှိုင်းမှုတွေဆိုတာဒါကလောက်ကြတယ်အများသောအားဖြင့်လောက်ကြတယ်ပေါ့ဆိုတော့ဒီအခုပင်လုံစာချုပ်မှာရောပင်လုံစာချုပ်မဖြစ်လာခင်ဒုတိယပင်လုံညီလာခံမတိုင်ခင်မှာပေါ့နော်ဒီအတွက်ကိုရောကြိုတင်ညှိနှိုင်းဆွေးနွေးမှုတွေရှိခဲ့သလားအဲ့ဒါနဲ့ပတ်သက်ပြီးတော့လေဒေါက်ကင်မမမျိုးလေ့လာထားသလားပေါ့နော်ပြန်ပြီးတော့ပြောပြပေးစီချင်ပါတယ်ဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒုတိယပင်လယ်ညီလာခံမတိုင်ခင်ထဲမှာလေကျူတင်ဆွေးနွေးမှုတွေရှိခဲ့ပါတယ်ရှင်အင်းစမဆွေးနွေးတဲ့အချိန်ပဲပေါ့နော်ဒါကျွန်မတို့ mandate တွေသွားတဲ့ခါမှာအစစ်စစ်ကျူတင်ညှိနှိုင်းမှုတွေအရောဒါတွေဆွေးနွေးကြတဲ့အပိုင်းဖြစ်တဲ့အတွက်1942ခု February လ1ရက်နေ့မှာကချင်ကိုယ်စားလှယ်တွေကကုတ်ခိုင်မျိုးနဲ့နန်းဖက်ကာရွာမှာကျူတင်ပြီးတော့ညှိနှိုင်းဆွေးနွေးခဲ့ပါတယ်ကချင်အမျိုးသားများဟာဗမာအမျိုးသားများနဲ့ကြပြိုင်နဲ့လွတ်လပ်ရရရန်ဆိုတဲ့အချက်ပါဝင်လူလားချက်6ရက်ကိုဆိုလို့ရှိရင်သဘောတူပြီးတော့ဆုံးဖြတ်ခဲ့ပါတယ်အဲ့ဒီကနေ February 6ရက်နေ့ကိုရောက်တဲ့အချိန်မှာတော့ရှမ်းနဲ့ကချင်ကော်မတီအစည်းအဝေးကျင်းပခဲ့ပါတယ်ပြီးတော့မှဗမာတို့နဲ့အဆင့်တန်းတူအခွင့်အရေးတူရပိုင်ခွင့်တူဒီမိုကရေစီကြကြခန့်စားခွင့်ရှိရမယ်ဆိုတဲ့အချက်အပါအဝင်ဆုံးဖြတ်ချက်5ရပ်ကိုဆိုလို့ရှိရင်ချမှတ်ခဲ့ကြပါတယ်ကျမတို့ပြောကြတဲ့အခါကျရင်တော့ကချင်တစ်ချက်ဗမာတစ်ချက်ဒီလိုမျိုးစကလုံးလေးတွေပေါ့နော်ဒါတော့ခက်စားကြတယ်အဲအဓိကအနေထားဥစားကတော့ဗမာတို့နဲ့အဆင့်တန်းတူအခွင့်အရေးတူရပိုင်ခွင့်တူတူသုံးတူဖြစ်ပါတယ်ဒီမိုကရေစီကြကြခန့်စားခွင့်ရှိရမယ်ဆိုတဲ့အနေထားအတွက်ကိုဆုံးဖြတ်ချက်ချမှတ်ခဲ့တာဖြစ်ပါတယ်အဲဒီကနေ February 9ရက်နေ့ရောက်တဲ့အခါမှာတော့ချင်းကချင်းရှမ်းပူတွဲကော်မတီအစည်းအဝေးကိုကျင်းပခဲ့ပါတယ်ချင်းရှမ်းနဲ့ကချင်းကော်မတီကဆုံးဖြတ်ချက်တွေကိုချင်းကိုယ်စားလှယ်အဖွဲ့တွေကလည်းရှမ်းကချင်းချင်းကိုယ်စားလှယ်များပါဝင်သောတောင်နှမ်းများစည်းလုံးညီညွတ်ရေးအဖွဲ့ဦးစီးအမှုဆောင်ကောင်စီတရက်ကိုဖွဲ့စည်းတည်ထောင်ရမယ်။အဲ့ဒီအမှုဆောင်ကောင်စီမှာတောင်နှမ်းများနဲ့ဗမာပြည်အစိုးရတို့အကြားမှာပေါ်ပေါက်သမျှသော policy ဆိုင်ရာကိစ္စရပ်များအားလုံးနဲ့ဆက်လင်း၍အဆုံးဖြတ်ပေးနိုင်သောအာဏာအပြည့်အစုံရှိရမယ်ဆိုတဲ့အချက်အပါအဝင်အချက်၃ချက်ကိုထပ်မံဖြည့်ဆွတ်ပြီးတော့သဘောတူခဲ့ကြပါတယ်။ဒါကြောင့်ကျမတို့ဟိုဒါဟိုပေါ့လေကျမတို့ဒီပင်လုံစာချုပ်ကြီးမချုပ်ဆိုခင်မှာဆိုရင်ချင်းကချင်းအေးရှန်ပူတွဲကော်မတီအစည်းအဝေးများတွေကကျင်းပပြီးတဲ့အခါကျတော့အားလုံးရဲ့ဆွေးနွေးချက်ဒီပေါ်ထဲမှာအခြေတည်ပြီးတော့မှပင်လုံစာချုပ်အတွက်ဒါဆွေးနွေးမှုများတွေကရှေ့ဆက်ပြီးတဲ့အခါကျတော့တက်ခဲ့ကြတဲ့အခြေအနေဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဟုတ်ကဲ့ဒါတွေကတော့တကယ်ကိုလူသိမသိတဲ့အကြောင်းအရာတွေလို့ပြောလို့ရမှာပေါ့နော်ဟုတ်ကဲ့ဆရာမဆိုတော့အခုကျမကမေးမဲ့ဒီမေးခွန်းကကြတော့ဟိုမမေးမဖြစ်ကုန်မေးရမယ့်မေးခွန်းတစ်ခုပေါ့နော်ဘာလို့လဲဆိုတော့ကျမတို့မြန်မာနိုင်ငံကိုဒီဖက်ဒရယ်ပြည်ထောင်စုဖြစ်လာအောင်ပုံဖော်နိုင်ဖို့ကြိုးပမ်းနေတဲ့အခုလောကာလမှာဒီမေးခွန်းကတော့မေးဖို့မသိနေလို့ကျမယူဆရမလို့ပါဆိုတော့ကျမမေးချင်တာကအဲ့ဒီ1948ခုနှစ်ဒီ February 10ရက်နေ့မှာစတင်ကျင်းပခဲ့တဲ့ပြည်ထောင်ညီလာခံမှာပေါ့နော်ဗိုလ်ချုပ်အောင်ဆန်းပြောခဲ့တဲ့ကနဦးမိန်ခေါ်နေမှာဆိုရင်ဘယ်အချက်တွေအဓိကဖော်ပြထားတယ်လေပေါ့နော်ဟုတ်ကဲ့အဲ့ဒါလေးကိုလည်းပြောပြပေးစီချင်ပါတယ်ဆရာဟုတ်ဟုတ်ကဲ့ပါရှင်1948 February 10ရက်နေ့ပေါ့လေအရှိကနဦးမှာဆိုရင်လေချင်းကချင်းအင်းဒါရှန်ပေါ့နော်ဒီမြူသားများလေးတွေ့ဆုပ်ပွဲတွေလည်းရှိထားပြီးအဲ့ဒီကနေမှနောက်တော့ February 10ရက်နေ့အခါကျတော့ဗမာပြည်မှာအပါအဝင်ပေါ့လေပင်လုံညီလာခံကြီးကျင်းပကြတဲ့ခါထဲမှာအာကိုကျောင်းဆန်းပြောကြားခဲ့တဲ့ကနဦးမိန်ကုံပေါ့နော်အဲ့ဒီမှာအဓိကပြောထားချက်တွေကတောင်နှမ်းနယ်မြေများတွေကိုဂျီတိရှအုပ်ချုပ်တာကိုဗမာတွေကမကြိုက်ဘူး
ဗမာများဟာလေတောင်တန်းဒေသအတွက်ပြောဆိုခြင်းဟာဗမာပြည်နဲ့ဒန်းတူအဆင့်အတန်းအဖွင့်အရေးရစီလို့သောကြောင့်ဖြစ်ကြောင်းဆိုတဲ့အချက်ကိုအဓိကမိမောင်းထုတ်ပြီးတော့ပြောထားခဲ့ပါတယ်။ဗမာလူမျိုးများဟာဂျီတိရှချွန်မဖြစ်လို့ဘူး။အဲ့ဒီအလားတူပဲတောင်တန်းလူမျိုးများကလည်းဂျီတိရှချွန်ဖြစ်တာကိုဗမာကမကြိုက်ဘူး။အဲ့တော့ထွန်နီးတူတောင်တန်းလူမျိုးများသည်ဗမာကျွန်မဖြစ်စေရကြောင်းဆိုတဲ့ကိစ္စရပ်ကိုရှေ့ဥစွာပြောခဲ့ပါတယ်။အဲ့တော့ဒါဒီနိုင်ငံရေးခေါင်းဆောင်တဦးရဲ့မင်းကွန်းပေါ့နော်ပြောကြားမှုဆိုတဲ့အနေထားဟာတနည်းအားဖြင့် political guarantee ဖြစ်ပါတယ်။တောင်တန်းလူမျိုးများသည်ဗမာကျွန်အဖြစ်မဖြစ်စေရကြောင်းဆိုတာကိုရှေ့ဥစွာပေါ့နော်ဒီကျမတို့ပြည်လုံးစာချုပ်ချုပ်ဆိုခဲ့တဲ့ညီလာခံညီထဲမှာဘူကျောက်ဆန်းကအားဒါထည့်သွင်းပြီးတဲ့ခါကျတော့ကနဦးနေနဲ့ပြောကြားထားခဲ့ပြီးဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီ1948ခုနှစ် February 12ရက်နေ့မှာချုပ်ဆိုခဲ့တဲ့ဒီသမိုင်းဝင်ပြည်လုံစာချုပ်မှာဆိုရင်ရောအပိုက်ဘဏ္ဍပိုက်များပါတယ်ပေါ့နော်အဲ့ဒီအပိုက်တွေကိုအချင်းချုပ်ကလေးကျွန်မပြချင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါပြည်လုံညီလာခံညီတာဒီဟိုပါပေါ့နော်10ရက်နေ့နဲ့17ရက်နေ့ဒီနေထားချင်ပါပြီးတော့တဲ့ခါမှာတော့သမိုင်းဝင်ပြည်လုံစာချုပ်ကြီးချုပ်ဆိုခဲ့ကြပါတယ်အဲ့ဒီချုပ်ဆိုမှုတွေထဲမှာအချက်ပေါင်းအောင်ဒီအပိုက်ပေါ့လေအဓိကဟိုပြည်လုံစာချုပ်ရဲ့အပိုက်တွေအနေနဲ့6ပိုက်ပါဝင်ပါတယ်ညီလာခံကိုယ်စားလှယ်တွေကဂျားပြတ်မြန်မာအစိုးရနဲ့ချက်ချင်းပူးပေါင်းရင်ရှမ်းကချင်နဲ့ချင်းတို့ဟာလွတ်လပ်ရေးကိုပုံမူပြီးတော့လျင်မြန်စွာရရှိနိုင်မယ်လို့ယုံကြည်ချက်ကြောင့်ဒီအပိုက်6ပိုက်ကိုသဘောတူခဲ့ကြတာဖြစ်ပါတယ်အပိုက်နံပါတ်1ကတော့တောင်တန်းဒေသများဆိုင်ရာအတိုင်ပင်ခံခံထားရေးအပိုက်2ကတော့အဲ့ဒီအတိုင်ပင်ခံပုဂ္ဂိုလ်ကိုအုပ်ချုပ်ခွင့်အာဏာပေးရေးဖြစ်ပါတယ်အပိုက်3ကအဲ့ဒီအတိုင်ပင်ခံပုဂ္ဂိုလ်ကိုလူမျိုးချင်းမတူသောဒုတိယအတိုင်ပင်ခံပုဂ္ဂိုလ်2ဦးကကူညီရေးဖြစ်ပါတယ်အပိုက်4မှာတော့အမှုဆောင်ကော်မတီအစည်းအဝေးများတက်ရောက်မှုနဲ့ဆိုင်တဲ့အချက်တွေကိုဆွေးနွေးထားပြီးတော့အပိုက်5မှာတော့တောင်တန်းဒေသများအတွက်ဧတွင်အုပ်ချုပ်ရေးမှာကိုပိုင်ပြဋ္ဌာန်းခွင့်အဖွင့်အရေးဆိုတဲ့ကိစ္စရပ်ကိုဥတာထည့်သွင်းထားခဲ့ပါတယ်။အပိုက်6မှာတော့ပူးပေါင်းထားတဲ့မြန်မာပြည်အတွင်းတီးတန့်ကချင်ပြည်နယ်တစ်ခုနယ်နိမိတ်သတ်မှတ်ခြင်းနဲ့တည်ထောင်ခြင်းဆိုတဲ့ကိစ္စပါပါတယ်။အပိုက်9မှာတော့နေဆက်ဒေသများ၏နိုင်ငံသားအခွင့်အရေး။အပိုက်10မှာတော့တီထောင်စုရှမ်းပြည်နယ်စုတွင်အနှင်းပြည်သောဘဏ္ဍာရေးနှင့်ပတ်သက်သည့်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုထိခိုက်ခြင်းမရှိစေရေးဆိုတဲ့အချက်ပါခဲ့ပြီးတော့အပိုက်9မှာဘဏ္ဍာရေးအကူအညီနှင့်ဘဏ္ဍာရေးအစီအမံနှင့်ဆိုင်သောကိစ္စရပ်များကိုသဘောတူခဲ့ကြတာဖြစ်ပါတယ်။အဲဒီတော့အဓိကအနေထားကတော့ပြည်လုံစာချုပ်သည်ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးပေါ်မှာအခြေတည်ပြီးတဲ့အခါကျတော့ support ပြဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။အဲဒီတော့ Federal ရဲ့နိုင်ငံရေးသဘောတရားနဲ့ဆိုလို့ရှိရင်တော့ကျမတို့တွေကတကယ်ကို coming together federalism ကိုဟိုဒါတည်ထောင်ခဲ့ကြတာဖြစ်ပါတယ်တကယ်ကိုအနာဂတ်တည်ထောင်စုကြီးကိုတည်ထောင်တဲ့အခါတွေထဲမှာကိုယ်ပိုင်အခွင့်အရေးကိုဒါတည်တကယ်ကိုဦးစားပေးပေါ်ပြပြီးတဲ့ခါကျတော့အရေးကြီးဆုံးအခြေအနေတစ်ရပ်ဖြစ်တဲ့ coming together အားလုံးဒီအတူတကွပူးပေါင်းပြီးတော့တည်ထောင်ကြမယ်ဆိုတဲ့အခြေအနေကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီပင်လုံညီလာခံမှာပဲပေါ့နော်ဟိုဖွဲ့စည်းထူထောင်ထူထောင်ခဲ့တဲ့ဒီတိုင်းရင်းသားများစီလုံးညီညွတ်ရေးဦးစီးကော်မတီဆိုပြီးတော့လည်းကျွန်မကြားဖို့ရရှင်ဟုတ်ကဲ့အဲ့ဒီအကြောင်းလည်းသိပြရစီဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲဒီချင်းကချင်ရှမ်းတို့ကပင်လုံစာချုပ်လက်မှတ်ရေးထိုးပြီးသွားတဲ့အချိန်ကြီးထဲမှာ Supreme Council of United Hill People ပေါ့နော် SPOUHP တောင်တန်းသားများစီလုံးညီညွတ်ရေးဦးစီးကော်မတီကိုပင်လုံညီလာခံမှာဖွဲ့စည်းထူထောင်ခဲ့ပါတယ်။အဲ့ဒီတောင်တန်းသားများစီလုံးညီညွတ်ရေးဦးစီးကော်မတီကချင်းကချင်နဲ့ရှမ်းတို့ကိုကူစားပြုပြီးနေချားဒေသစုံစမ်းစစ်ဆေးရေးကော်မတီကိုပြည်အောင်စအတိုင်းအတာဖြင့်ပူးပေါင်းဆောင်ရွက်ရမည့်ကိစ္စများဥပမာအားဖြင့်ဆိုရင်တော့ကာဝေးရေးနိုင်ငံခြားရေးစတဲ့ကိစ္စရပ်များမှာတောင်တန်းဒေသကိုယ်စားလှယ်များရဲ့အများဆန္ဒနဲ့ကြိုတင်သဘောတူညီချက်မရှိဘဲဆောင်ရွက်ခြင်းမရှိစေရထို့သို့ဆောင်ရွက်ရရင်ဗမာကိုယ်စားလှယ်များအများစုဆန္ဒဖြင့်တစ်ဖက်သက်ဆုံးဖြတ်ချက်ခ
ချမှတ်ခြင်းမရှိစေရဆိုတဲ့အချက်ကိုအိုးပါဝင်တဲ့ဒီအစိုးပြုချက်ခုနှစ်ချက်ကိုလည်းတင်သွင်းထားခဲ့တာရှိပါတယ်။ဒီအချက်များတွေကရေးကြီးပါတယ်။တချို့ကဖက်ဒရယ်အပိုင်းဥပဒေကိုပြောကြတဲ့အခါတည်းကကြားလို့ရှိရင်ကာကွယ်ရေးတို့နိုင်ငံခြားရေးတို့ဒီအနေအထားတွေဟာဆိုလို့ရှိရင်ရင်းဒါဒီအားလုံးရဲ့သဘောဆန္ဒမပါဘဲနဲ့ခါကြတော့ဗောနော်။အော်ဒါဒီလှုပ်ဆောင်ပိုင်ခွင့်ရှိသူတချို့ကနေပဲလှုပ်ဆောင်လို့ရမယ်လို့ယူဆထားတဲ့အနေအထားမျိုးတွေလည်းရှိခဲ့တာရှိပါတယ်။ဒီလိုအခြေအနေကြောင့်ပဲဗောနော်။ဒါဒီနိုင်ငံတော်ကိုကာကွယ်ဖို့နိုင်ငံတော်ရဲ့လုံခြုံရေးနိုင်ငံတော်ရဲ့နိုင်ငံခြားရေးဆိုပြီးတဲ့ခါကြတော့ဒါဒီစစ်တပ်ရဲ့အမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းအနားဒီလိုမျိုးတွေပေါ်ပြခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ပင်လုံရဲ့ဂတိကဝတ်တည်အဲ့ဒီလိုလုပ်ပိုင်ခွင့်ကိုမပေးထားခဲ့ပါဘူး။ကာကွယ်ရေးနိုင်ငံခြားရေးစတဲ့ကိစ္စရပ်များမှာတောင်တန်းဒေသကိုယ်စားလှယ်များရဲ့အများဆန္ဒနဲ့ကြိုတင်သဘောတူညီချက်မပါဘဲဆောင်ရွက်နိုင်ခြင်းမရှိစေရဆိုတဲ့အချက်ကိုတင်သွင်းထားခဲ့ပြီးသားဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဟုတ်ကဲ့ပြောရမယ်ဆိုလို့ရှိရင်ဒီပင်လယ်ညီလာခံပင်လယ်စာချုပ်မှာဒီ Federal နဲ့ပတ်သက်ပြီးအားလုံးကိုပြည့်ပြည့်စုံစုံကိုကိုသူခါကွက်မရှိလုပ်ထားတယ်ဆိုတဲ့ပုံစံမျိုးဖြစ်တာပေါ့နော်ဆိုတော့ဟုတ်ကဲ့ဒါတော့အခုဒီထက်ပို့ပြီးတော့မသိသေးတဲ့ဟာတွေကိုသိရလို့ကျေးဇူးတင်ပါတယ်။နောက်တစ်ခုကျွန်မမေးချင်တာကကြတော့ဒီပေါ့အောင်ဆန်းအက်တလီစာချုပ်အရာဖွဲ့သေးလိုက်တယ်ပေါ့။နောက်ထပ်ပြီးတော့လူသိမသိတဲ့ကော်မတီတစ်ခုဖြစ်တဲ့ဒီနေချားဒေတာစုံစမ်းစစ်ဆေးရေးကော်မတီပေါ့နော်။ဟုတ်ကဲ့အဲ့ဒီအကြောင်းလည်းကျွန်မသိပြရစီရှင်ဟုတ်ကဲ့โอเคပါရှင်နေချားဒေတာစုံစမ်းစစ်ဆေးရေးကော်မတီကတော့သူက Frontier Areas Committee of Inquiry EDAD အတူကောင်းနေတော့ Face ပေါ့နော် FACE ကိုအောင်ဆန်းအက်တလီစာချုပ်ရဲ့အပိုက်ရှင်မှာအပိုက်ခွဲခကြီးအရာဖွဲ့စည်းခဲ့ပါတယ်ကော်မတီရဲ့အကြီးကတောင်းရင်ကတော့ချင်းကချင်းနဲ့ရှမ်းတို့ဒီမြမပြည်ချားဖြတ်အစိုးရနဲ့ပူးပေါင်း၍လွတ်လပ်ရေးကိုအတူတကွယူပြီးနောက်အသစ်ဖွဲ့စည်းထူထောင်လက်တန့်သောနိုင်ငံတော်အသစ်ကိုမြည်သည့်ဖွဲ့စည်းပုံအခြေခံဥပဒေကိုကျင့်သုံး၍ဖွဲ့စည်းထူထောင်သင့်ကြောင်းပူးပေါင်းခြင်းနည်းလမ်းမက်သတ်တော့အဆိုစီယေရှင်းကိုစုံစမ်းစစ်ဆေးပြီးတိုင်းပြုပြည်ပြုလွှတ်တော်ကိုအကြံပြုတင်ပြရန်ဖြစ်ပါတယ်။နိုင်ငံရေးနဲ့ပတ်သက်ပြီးအခြေအနေတစ်ခုရဲ့ပြည်ပြင်ပြောင်းလဲမှုအခြေအနေပေါ့နော်။ရှေ့တဆင့်ကိုတက်သွားခဲ့တဲ့အခြေအနေရှိခဲ့ပါတယ်။ဆိုလိုတဲ့အနေအထားကတော့ကျမတို့တွေအေးဒါဒီနေချက်တုံ့လန့်ရေးမတိုင်ခင်ပေါ့မတိုင်ခင်ထဲမှာဆိုလို့ရှိရင်လေကျမတို့ဟိုဒါဟိုမြန်မာနိုင်ငံထဲမှာလွှတ်တော်တွေရှိခဲ့တယ်ပေါ့နော်။ဒီဒီအနေအထားတွေရှိခဲ့တယ်။အဲ့ဒီတိုင်းပဲဂျပန်ခေတ်ရောက်တဲ့ခါကြတော့လေဂျပန်ခေတ်ဥစ္စာအနေအထားတွေမှာဒေါက်တာဘမော်တို့တို့ဒါဒီအဓိပတိလုပ်တဲ့အစိုးရအဖွဲ့ရှိခဲ့တယ်။နောက်ပြည့်တဲ့ခါကျတော့နောက်ပြန်ပြည့်တဲ့ခါကျတော့ပြန်ဝင်လာခဲ့တယ်။အဲဒီဂျပန်တော်လှန်ရေးကြီးအပြီးဥစ္စာတွေထဲမှာလည်းဂျာဖြတ်ကာလတွေထဲမှာအားဒါဒီအုပ်ချုပ်ခဲ့တဲ့အစိုးရတွေရှိတယ်။သို့တော်လေနိုင်ငံရေးသဘောတူညီချက်ကပင်လုံစာချုပ်လိုချုပ်ဆိုလိုက်ပြီးပြီဆိုတာနဲ့ဒီပင်လုံစာချုပ်ပေါ်ထဲမှာအခြေတည်ပြီးတဲ့ခါကျတော့နိုင်ငံတော်အသစ်ကိုတည်ဆောက်တာဖြစ်ပါတယ်။ဒီနိုင်ငံတော်အသစ်ကိုပူးပေါင်းပြီးတဲ့ခါကျတော့ဆောင်ရွက်တဲ့အခါမှာအရင်တုန်းကရှိခဲ့တဲ့ပုံသဏ္ဍာန်များကိုပြန်လည်ပြီးအသက်သွင်းလို့မရတော့ပါဘူး။ပူးပေါင်းခြင်းနည်းလမ်းနိုင်ငံတော်အသစ်ကိုအသစ်ဖွဲ့စည်းထူထောင်လက်တန့်တော်နိုင်ငံတော်အသစ်ဒီအတွက်ဘာတွေလုပ်ရမလဲဆိုတဲ့ method of association ကိုစုံစမ်းစစ်ဆေးပြီးတော့တိုင်းပြည်ပြည်ပြည်လွှတ်တော်ကိုအကြံပြုတင်ပြဖို့အတွက်နေချားဒေတာစုံစမ်းစစ်ဆေးရေးကော်မတီကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်1948ခုနှစ်မတ်လမှာလုပ်ငန်းတွေစတင်ပြီးတော့တိုင်းပြည်ပြည်ပြည်လွှတ်တော်ကိုဟိုအစီရင်ခံစာတင်သွင်းခဲ့တဲ့အပိုင်းရှိပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆိုတော့ဒီအကြောင်းပြောတော့ကျွန်မသိချင်တာနှစ်ခုဖြစ်သွားတယ်တစ်ခုကကျတော့ဒီတိုင်းပြည်ပြည်စွတ်တော်နဲ့ပတ်သက်ပြီးသိချင်နေပေါ့နော်ဆိုတော့အဲ့ဒါမမေးကြမှာဒီနေချားဒေတာစုံစမ်းစစ်ဆေးကော်မတီနဲ့ဆက်ဆက်တဲ့နောက်ဆက်တွဲမေးဖို့ပေါ့ကျွန်မအဲ့ဒါကိုတစ်ခုထပ်မေးချင်တာဒါဒီနေချားဒေတာစုံစမ်းစစ်ဆေးကော်မတီမှာတင်ပြခဲ့တယ်ပေါ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဆိုင်ရာအခြေခံမူများထဲမှာဆိုရင်ရောဘလို့အကြောင်းအရာတွေပါဝင်မလဲဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျမတို့ပင်လုံစာချုပ်တီတကယ်တော့တကယ်နိုင်ငံတော်သစ်သမိုင်းသစ်ကိုဒါတီဟုဆိုတာပေါ့လေရေးထုတ်ခဲ့တာဖြစ်ပါလေအဲ့ဒီအတွက်နိုင်ငံတော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဆိုင်ရာအခြေခံမူတွေကလည်းတကယ်ကိုဖက်ဒရယ်ပြည်အောင်စုမူတွေနဲ့ကန့်ညီရမယ့်အခြေအနေရှိတဲ့အတွက်စုံစမ်းဖော်ထုတ်ပြီးတဲ့အခါမှာနေချားဒေတာစုံစမ်းစစ်ဆေးရေးကော်မတီကတင်ပြခဲ့တဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဆိုင်ရာအခြေခံမူတွေရှိခဲ့ပါတယ်နံပါတ်1ကတော့ဖက်ဒရယ်ပြည်အောင်စုစနစ်ဖြင့်ဖွဲ့စည်းရေးဖြစ်ပါတယ်
အဲ့ဒါကြောင့်ကျမတို့တွေအမြဲတမ်းပြောကြပါတယ်။အဲဟိုတစ်ချိန်တစ်ခါတော့မေးကြတာတွေရှိပါတယ်။ဒီမိုကရေစီဖက်ဒရယ်စနစ်လား၊ဖက်ဒရယ်ဒီမိုကရေစီစနစ်လားဆိုတဲ့အခါတွေမှာကျမတို့ဒီပင်လုံစာချုပ်ရဲ့မူလတည်ဖက်ဒရယ်ပြည်အောင်စုစနစ်ဖြင့်ဖွဲ့စည်းရေးဆိုတာဖြစ်တဲ့အတွက်ကျမတို့ဟာဖက်ဒရယ်ကိုအလေးထားပြီးတဲ့အခါကျတော့ကျမတို့တွေစောင့်လို့ဆောင်ရွက်ရမယ်ဖြစ်ပါတယ်။ဖက်ဒရယ်စနစ်ကတိုင်းပြည်ကိုထူထောင်တဲ့စနစ်ဖြစ်ပါတယ်။အဲဒီတနည်းအားဖြင့်ဆိုရင်အိမ်တလုံးကိုတည်ဆောက်တဲ့အခါတွေမှာနှစ်ထပ်လားသုံးထပ်လားတည်ဆောက်တဲ့စနစ်ဖြစ်ပြီးတော့အဲ့ဒီအိမ်ထဲမှာဘလို့အုပ်ချုပ်မလဲဆိုတဲ့အခါကျတော့မှဒါကဒီမိုကရေစီစနစ်ဖြစ်ပါတယ်။အဲ့ဒါဖြစ်တဲ့အတွက်ကျမတို့ကဖက်ဒရယ်ပြည်အောင်စုစနစ်ဖြင့်ဖွဲ့စည်းရေးဆိုတာကနိုင်ငံတော်ဖွဲ့စည်းပုံတွေရဲ့အခြေခံဥပဒေရေးဆွဲရေးဆိုင်တာအခြေခံမူတွေထဲမှာအလုံးအရေးပါတဲ့ကိစ္စဖြစ်ပါတယ်။အထူးသဖြင့်ကျမတို့တိုင်းပြည်လို coming together federalism ကိုအခြေတည်တဲ့တိုင်းပြည်ထဲမှာကျမတို့ဒီအရေးကအရေးကြီးပါတယ်။ပြည်အောင်စုအဖွဲ့ဝင်ပြည်နယ်များကိုကိုယ်ပိုင်ပြဋ္ဌာန်းခွင့် full autonomy အပြည့်အဝပေးဖို့အတွက်လိုပါတယ်။ဒါကိုလည်းထည့်သွင်းထားကြပါတယ်။ရိုးရအစင်လာအတိုင်းကိုယ်ပိုင်စီမံခြင်းကိုလုံးဝအနှောက်ယှက်မပေးရေးဆိုတာကိုလည်းထည့်သွင်းထားပါတယ်။နောက်တစ်ခါ Ministerial Burma မှာရရှိတဲ့အခွင့်အရေးအားလုံးကိုလည်းရရှိခံစားရေးပေါ့လေ။ဒီအချက်ကိုတော့ဒါနောက်ပိုင်းမှာဗမာတကြက်၊ကချင်တကြက်၊ဗမာတကြက်၊ရှမ်းတကြက်ဆိုတဲ့ပုံစံမျိုးတွေနဲ့ဖော်ပြခဲ့ကြတာရှိပါတယ်။နောက်တစ်ချက်ကယာယီဖွဲ့စည်းပုံအခြေခံဥပဒေကိုတရက်ကိုသာပြဋ္ဌာန်းပြီးထိုယာယီဖွဲ့စည်းပုံအခြေခံဥပဒေဖြင့် Federal Council တစ်ခုဖွဲ့စည်းရေးပြည်အောင်စုအတိုင်းအတာဖြင့်ဆောင်ရွက်ရမည့်ကိစ္စရပ်များကို Federal Council ကကင်တွယ်၍နောင်သောအခါပြည်အောင်စုဥပဒေအဖွဲ့သို့မဟုတ်အထက်လွှတ်တော်စီးနှိတ်အဖြစ်အသွင်ပြောင်း၍ပြည်အောင်စုအဖွဲ့ဝင်ပြည်နယ်အဖြစ်ကယင်းနီပြည်ပါဝင်၍မပါဝင်ရေးကိုယတိပြတ်မဆုံးဖြတ်ရသေးခြင်းဆိုတဲ့အခြေအနေ Federal ပြည်အောင်စုတွင်ပြည်အောင်စုအစိုးရကပြည်အောင်စုအင်္ဂါရပ်ဖြစ်သောနိုင်ငံတကာရေးရာကာကွယ်ရေးစာတိုင်းနှင့်ကြေးနှံဆက်သွယ်ရေးငွေကြေးနှင့်ငွေချင်းကအကောက်ခွန်ဘွဲကုန်ထူးစသည့်ကိစ္စရပ်များကိုသာကင်တွယ်ကျင့်သုံးပိုင်ခွင့်ရှိရေးဆိုတဲ့အချက်များတွေကိုဒါဖော်ပြထားခဲ့တဲ့အနေအထားလေးရှိပါတယ်ရှင်။ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ကျွန်တော်မေးချင်တယ်လို့ပြောထားတယ်ဒီတိုင်းပြည်ပြည်ပြည်လွှတ်တော်ပေါ့နော်ဆိုတော့အဲ့ဒီအကြောင်းပေါ့1948ခုနှစ်ဒီ February 28ရက်နေ့မှာတိုင်းပြည်ပြည်လွှတ်တော်ရွေးကောက်ပွဲတွေကိုကျင်းပခဲ့တယ်ပေါ့ဆိုတော့အဲ့ဒီတိုင်းပြည်ပြည်ပြည်လွှတ်တော်ညီလာခံတွေအကြောင်းကိုလည်းနည်းနည်းလေးသိပြရစီဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲကျမတို့ဒီတိုင်းပြည်ပြည်ပြည်လွှတ်တော်ကိုပေါ့နော်တင်သွင်းမဲ့အကြောင်းအရာများလည်းရရှိပြီးသွားတဲ့အနေအထားပေါ့လေဒီအနေအထားဖြစ်တဲ့အခါမှာ1948ခုနှစ်ဒီ April 28ရက်နေ့မှာတိုင်းပြည်ပြည်ပြည်လွှတ်တော်ရွေးကောက်ပွဲတွေကိုကျင်းပခဲ့ပါတယ်အဲ့ဒီမှာတိုင်းပြည်ပြည်ပြည်လွှတ်တော်ကိုအရွယ်ရောက်သူတိုင်းမဲပေးနိုင်တဲ့စနစ်နဲ့မြန်မာနိုင်ငံသားများကိုသာရွေးကောက်တင်မြှောက်ပြီးတော့ပြည်မအတွက်ပူဇော်လေတွေကိုတော့1935ခုနှစ်မြန်မာနိုင်ငံတော်အဲ့ဥပဒေအရပြဋ္ဌာန်းထားတဲ့မဲဆန္ဒနယ်များအတိုင်းတစ်နေမှာနှစ်ဦးကြစီရွေးကောက်တင်မြှောက်ဖို့အတွက်ကိုတတ်မှတ်ပေးထားခဲ့တာရှိပါတယ်။အဲကိုဇော်လေဦးရေကကြတော့ကရင်လူမျိုးများအတွက်24ဦး၊အင်္ဂလိပ်မြန်မာကားပြားများအတွက်4ဦးအပါအဝင်အလုံးစုစုပေါင်း210ဖြစ်ပါတယ်။အဲ့တော့ကျမတို့ပြည်မမှာပြဋ္ဌာန်းခဲ့တဲ့1935ခုနှစ်မြန်မာနိုင်ငံတော်အဲ့ဥပဒေကဂါဒီနေဆက်ဒေတာများအတွက်ပေါ့လေအေးတောင်တန်းဒေတာများအတွက်အကျုံးဝင်ခြင်းမရှိပါဘူးဂါဒီဟိုတိုင်းပြည်ပြည်လွတ်တော်ညီလာခံများကျင်းပခဲ့တဲ့ပုံစံအနေအထားဖြစ်ပါတယ်နေဆက်ဒေတာများအတွက်တော့45ဦးသတ်မှတ်ခဲ့ပြီးတော့ရှမ်းပြည်အတွက်26ဦးကချင်တောင်တန်းဒေတာအတွက်9ဦးချင်း10ဦးကယင်းနီ2ဦးနဲ့တန်လွင်ခရိုင်အတွက်2ဦးဆိုပြီးတဲ့အခါကျတော့သတ်မှတ်ခဲ့ပါတယ်အဲ့ဒီလိုတိုင်းပြည်ပြည်ပြည်လွတ်တော်ညီလာခံမကျင်းပမီမှာဖတ်စပါလအဖွဲ့ကြီးကမေလ19ရက်နေ့ကနေ23ရက်နေ့အထိရန်ကုန်ဂျူဘလီဟောခမ်းမမှာပဏာမပြင်ဆင်မှုညီလာခံကိုဖိတ်ခေါ်ကျင်းပခဲ့ပါတယ်။အဲဒါတော့အချို့ညီလာခံတွေလည်းပဏာမအနေနဲ့ရှိခဲ့ပါတယ်။အစင်းစင်းဒါဟိုသွားခဲ့ကြတဲ့အနေထားပေါ့နော်။ရှေ့မှာရှိတဲ့ခေါင်းဆောင်ကြီးများတွေရဲ့နိုင်ငံရေးအမြုံအမြင်နဲ့ပတ်သက်ပြီးလို့ရှိရင်ဒါတကယ်အမကန်းပွေပေါ့နော်ကျမတွေတွေ့ရှိခဲ့ရတဲ့အနေအထားပုံစံဖြစ်ပါတယ်။အဲအဲ့ဒီအနေအထားတွေမှာတော့ရန်ကုန်ဂျူဘလီဟောခမ်းမမှာပနာမပြင်ဆင်မှုညီလာခံအနေအထားမှာအချက်၄ချက်ပါဝင်တဲ့အစိုးတရက်ကိုမေလ23ရက်နေ့မှာပြဋ္ဌာန်းပြီးတော့အတည်ပြုခဲ့ပါတယ်။တိုင်းပြည်ပြည်လွတ်တော်ပထမညီလာခံကို1948ခုနှစ်
ဇွန်လ9ရက်နေ့မှာမှစတင်ကျင်းပခဲ့ပြီးဇွန်လ18ရက်နေ့မှာတော့အဖွဲ့ဝင်85ဦးပါဝင်တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဂျန်ကော်မတီကြီးနဲ့ဆက်ကော်မတီတွေကိုဖွဲ့စည်းခဲ့ပြီးတော့ပထမညီလာခံပြီးဆုံးခဲ့ပါတယ်။တိုက်ပြပြည်ပြုလွတ်တော်ဒုတိယအကြိမ်ညီလာခံကိုဇူလိုင်လတတိယအကြိမ်ညီလာခံကိုစက်တင်ဘာလများမှာဆက်လက်ပြီးတော့ကျင်းပခဲ့ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီတိုင်းပြည်ကြည်ပြူဒီညီလာခံအကြောင်းပြောရဆိုလို့ရှိရင်ဗိုလ်ချုပ်အောင်ဆန်းရဲ့လမ်းညွှန်မှုဆိုတဲ့ဟာလည်းထည့်ချန်ထားလို့မရဘူးပေါ့နော်ဆိုတော့အဲ့ဒီကျွန်မအခုနောက်ဆုံးမိကုံးအနေနဲ့အဲ့ဒီတိုင်းပြည်ကြည်ပြူလွတ်တော်ပထမညီလာခံမှာအတည်ပြုခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းရဲ့လမ်းညွှန်မှု9ချက်ထဲမှာပေါ့နော်ဘာတွေပါဝင်မလဲဆိုတာလေးကိုကျွန်မနောက်ဆုံးအနေနဲ့မေးချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့တိုင်းပြည်ကြည်ပြူလွတ်တော်ပထမညီလာခံမှာအတည်ပြုခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းရဲ့လမ်းညွှန်မှု9ချက်ပေါ့လေအေးဒီအနေထားကတော့ဒီကျွန်မအဲ့တော့ဇွန်လ16ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းကနေ AD ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ပတ်သက်တဲ့လမ်းညွှန်ပြဋ္ဌာန်းချက်9ချက်ပါဝင်တဲ့အစိုးရကိုတင်သွင်းပြီးအတည်ပြုချက်ရယူခဲ့ပါတယ်။အဲ့ဒီ9ချက်ကတော့အချုပ်အခြာအာဏာပိုင်တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဖြစ်ရမယ်ဆိုတဲ့အချက်ကနံပါတ်1ဖြစ်ပါတယ်။နံပါတ်2ကတော့ကိုယ်ပိုင်အုပ်ချုပ်ရေးအာဏာအပြည့်အစုံရှိသောပြည်내များပါဝင်သောပြည်ထောင်စုဖွဲ့စည်းရမယ်ဆိုတဲ့အနေအထားပါပါတယ်။အဲနံပါတ်3ကတော့အာဏာများဟာတိုင်းသူပြည်သားတွေစီကဆင့်သက်လာစေရမယ်ဆိုတဲ့အချက်ကိုထည့်သွင်းထားပါတယ်။နံပါတ်4ကတော့လူမှုရေးစီးပွားရေးနိုင်ငံရေးတို့မှာအယုတ်အလတ်အမျက်မရွေးတန်းတူညီမျှမှုရှိစေရမယ်ဆိုတာပါပါတယ်။နံပါတ်5ကတော့လူနည်းစုကိုအကာအကွယ်ပြုစေရမယ်ဆိုတာကိုလည်းထည့်သွင်းထားပါတယ်။နံပါတ်6ကတော့ပြည်အောင်စုကြီးတည်တံ့ခံရေးအချုပ်အခြာစိုးမိုးအုပ်ချုပ်ရေးဆိုတာကိုဥပဒေအရထိမ့်သိမ်းစောင့်ရှောက်ရှိစေရမယ်ဆိုတဲ့အချက်ပါပြီးနံပါတ်7အချက်ကတော့ကမ္ဘာနိုင်ငံတကာနဲ့ရင်းမောင်းတန်းလိုက်နိုင်မှုအတွက်ကြိုးစားပြီးကမ္ဘာနိုင်ငံရေးတွေနဲ့ငြိမ်းချမ်းစွာဆက်ဆံရေးကိုရှေ့ရှုစေရမယ်ဆိုတဲ့အချက်အနေနဲ့ပါပါတယ်။ဒီအချက်တွေကတော့လေပုံမိုကျယ်ပြန့်တဲ့အချက်တွေတော့အများကြီးရှိပါတယ်။ဒါပေမဲ့တူတူတုတ်တုတ်နဲ့အများနာလည်မှုရှိစေဖို့အတွက်ဆိုပြီးတော့ရှမ်းပြည်ဥက္ကဋ္ဌဆက်ခွန်ချိုကနေအနှစ်ချုပ်တင်ပြထားပြီးတော့ပြည်အောင်စုစစ်စစ်မှုဆိုပြီး1962မှာဖော်ပြခဲ့တဲ့စာရန်တွေကလေကျွန်တော်တို့ပြန်ပြီးရခါကြတော့ရောအိုယူပြီးရခါကြတော့ထည့်သွင်းထားတာဖြစ်ပါတယ်။အတူကောင်အနေနဲ့ကျွန်တော်တို့ဖော်ပြထားချက်အချက်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်မအရှိမတစ်ခေါက်ပြောခဲ့သလိုမျိုးပဲပေါ့နော်တကယ်တကယ်ဒီဗိုလ်ချုပ်အောင်ဆန်းနဲ့တိုင်းရင်းသားခေါင်းဆောင်ကြီးတွေလှုပ်ခဲ့တဲ့ဒီပင်လုံကြီးသားအကြီးလားပင်လုံကြီးသားကပင်လုံစာချုပ်အောင်ဆန်းအက်ပလီနဲ့ပတ်သက်တဲ့ဟာဒီတိုင်းပြူပြပြလွှတ်တော်ကနေပြီးတော့အတီးပြူလိုက်တဲ့ဒီလမ်းညွှန်မှုတွေဒါရဲ့အားလုံးကပေါ့နော်ကျွန်မတို့ဒီဖက်ဒရယ်ပြည်ထောင်စုအဒရက်ဆိုလို့ရှိရင်တကယ်ကိုအဖိုးတန်နဲ့တကယ်ကိုလည်းတီးပြည့်စုံတဲ့ဟာအများစုပါဝင်တယ်လို့ပြောလို့ရမှာပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လေဒီဖက်ဒရယ်ပတ်သက်ပြီးတော့နောက်ဆက်တွဲမိကွန်းနေရာတော့အများကြီးမိဖို့ကြံပါသေးတယ်။ဒါပေမဲ့ဒီနေ့ဒေါက်ကေမမမျိုးအနေနဲ့ပြည့်စုံပြောပြပေးလို့ကျွန်တော်တို့ကျေးဇူးတင်တယ်။ဆုံးမလို့မျိုးပဲပေါ့ဒီပင်လုံစာချုပ်ရဲ့ပြည်ထောင်စုနေနဲ့ပတ်သက်လို့ကျွန်တော်တို့မေးရမယ့်မိကွန်းနေရာဒါဆိုလို့ရှိရင်ဟိုအများကြီးကြံပေမဲ့အချိန်ကန့်သတ်ချက်တွေကြောင့်ပေါ့နော်ကျွန်မဒီကနေ့ဒီအင်တာဗျူးမင်းမြန်တဲ့အစီအစဉ်ကိုတော့ဒီလောက်နဲ့အဆုံးသတ်ပြရသည်ဟုတ်ကဲ့ဆိုတော့နောက်တစ်ခုကကျတော့ဒီပင်လုံကြီးလာခံပင်လုံစာချုပ်ပြည်လောင်သူနေနဲ့ဆက်ဆက်တဲ့ပေါ့နော်တခြားဒီကျန်တဲ့အကြောင်းအရာတွေကိုစိတ်ဝင်စားကြတဲ့မီစီမာပရိသတ်တွေအတွက်ကိုလည်းကျွန်မဒီညနေပြီးတော့သတင်းတစ်ခုပေးချင်တာကကျွန်တော်တို့ပြီးခဲ့တဲ့လအနည်းငယ်လောက်ကဒီ Federal Exclusive Interview Series ဆိုပြီးတော့အပိုင်းပေါင်း20ကျော်ရှိတဲ့မင်းမြန်ကန်အစီအစဉ်ကိုကျွန်မတင်ဆက်ပေးခဲ့တာရှိပါတယ်အဲ့ဒီမင်းမြန်ကန်အစီအစဉ်ရဲ့သဘောတရားချင်းစင်တူတဲ့ဒီ Federal အကြောင်းမင်းမြန်ကန်အစီအစဉ်အခန်းစာတွေကိုမကြခင်ရက်ပိုင်းမှာပုံစံအစ်စ်နဲ့ပေါ့ဒီကျွန်မဒေါက်ကေမမမျိုးတို့နဲ့ကျွန်တော်တို့ ਨੇ ပူးပေါင်းပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မင်းမြန်ကမှကျွန်မမမေးလိုက်နိုင်တဲ့ပင်လုံကြီးလာခံပင်လုံစာချုပ်အပြင်ပြည်ထောင်စုနေနဲ့ဆက်ဆက်တဲ့ Federal ပြည်ထောင်စုအတွက်တည်တင်းတည်ထိုက်တဲ့အကြောင်းအရာတွေကိုအဲ့ဒီ interview မင်းမြန်ကအစီအစဉ်တွေမှာဆက်ပြီးတော့ကြည့်နိုင်ပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့ဒီကနေ့ interview ကိုကျွန်မဒီလောက်နဲ့အဆုံးသတ်ပါရစေ။ဟုတ်ကဲ့ကျွန်မဒေါက်ကေမမမျိုးလည်းကျေးဇူးများကြီးတင်ပါတယ်ရှင်အချိန်အများကြီးပေးလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်Thank you.